အဲ့တော့ဆရာတို့ ENGRB ဟာလာ route calculation နဲ့ပတ်သက်ပြီးတော့ဆက်သွားမယ်အဲ့တော့ ENGRB ဆရာတို့ router တစ်လုံးကဟာလာ route calculation လုပ်တယ်ဟာလာဆိုတဲ့အခါမှာဒီသင်ခန်းစာဆရာတို့သင်ရင်ဒီရှိမှာဘာသိထားရမလဲဆိုတော့ ENGRB router တွေရဲ့ကြားမှာဆရာ route calculation process မတိုင်ခင်မှာဟာလာ neighbor discovery process ရှိတယ်ဆိုလိုချင်တာဆရာတို့ ENGRB router တွေရဲ့ကြားမှာဆရာတို့ဟာလာ neighbor ချိတ်ဆက်ထားပြီးသားဖြစ်တယ်လို့ယူဆရမယ် neighbor ချိတ်ပြီးသွားတော့မှသူတို့ပိုင်ဆိုင်တဲ့ IP subnet တွေရဲ့ route information ကို router တွေကအပြန်အလှန်ကြေညာတာမဟုတ်ဘူးလားဒါဆိုဆရာတို့ဒီရှိမှာဒီ router နှလုံးမှာဟာလာ neighbor ချိတ်ထားပြီးသားလိုအပ်တဲ့ route information တွေဖလှယ်ပြီးသားအဲ့ route information တွေဖလှယ်လိုက်ရင်ရလာမဲ့ route information တွေကိုဆရာတို့ topology table ထဲမှာသိနေလို့သိထားတယ်အဲ့ဒီနောက်မှာဆရာတို့ topology table ထဲမှာ example ဒါဒီ Cisco router မှာမြင်ရမယ် topology table topology table ထဲမှာသူကသက်ဆိုင်ရာ IP subnet တစ်ခုအတွက်ဒါဒီ route information တစ်ခုဟုတ်လားဒါသက်ဆိုင်ရာ information ဟုတ်လားဆိုတော့ဒီသက်ဆိုင်ရာ IP subnet အတွက် route information တွေ topology table ထဲမှာရှိတော့မှဟုတ်လားသူဒီ route calculation လုပ်လို့ရဘာကြောင့်လဲဆိုတော့ဆရာတို့ဒီ IP subnet တစ်ခုအတွက် route information ဟုတ်လားဆရာတို့ route calculation လုပ်တဲ့အချိန်မှာအဲ့ဒီ IP subnet နဲ့ပတ်သက်တဲ့ဆရာတို့ဟုတ်လား route calculation တွက်တဲ့အချိန်မှာသုံးမဲ့ metric components တွေဖြစ်တဲ့ bandwidth တို့ဟုတ်လားdelay တို့ဟာလာ reliability တို့ load တို့ MPU တို့ဟာလာစတဲ့ route calculation တွက်ရင်ပေါ့အဓိကသုံးတဲ့အချက်တွေရှိတယ်အဲ့ဒီဟာလာ metric components တွေကဒီ route information ထဲမှာဟာလာ share ရှိတယ်အဲ့ဒီအချက်လက်တွေကိုသုံးပြီးတော့ဒီ router ကသူဆိုတဲ့ဒီ router က router example router R1 ဆိုသူကနေပြီးတော့အဲ့ဒီ IP subnet ကိုဟာလာ ENGRB အားဖြင့် metric ဘယ်လောက်ဝေးသလဲသိကျင်တယ်ဆိုရင်အဲ့ဒီအချက်လက်တွေကိုသုံးပြီးတော့ metric တန်ဖိုးထွက်လာဖို့တွက်ထုတ်ပါရှင်းပြောရရင် ENGRB router တစ်လုံးကဆရာတို့ route calculation တွက်တဲ့အခါမှာဆရာတို့သူဒီ data input အနေနဲ့ဘာကိုယူမလဲဒီတွက်စရာ information ကဘယ်မှာရှိသလဲ route information က topology table ထဲမှာအဲ့ topology table ထဲကသူတွက်ချင်တဲ့ IP subnet တစ်ခုရဲ့ route information ကို input အနေနဲ့ယူမယ် calculation လုပ်တဲ့အခါမှာအသုံးပြုတဲ့ algorithm က dual algorithm ဖြစ်တယ်မှတ်ဖို့ပါဒါကြောင့် ENGRB မှာဆရာ route calculation ကိုအထူးတာဝန်ယူတဲ့ algorithm ဟာ diffusing update algorithm ဒီလိုခေါ်တယ် dual algorithm သူက calculation ကိုတာဝန်ယူပေးတယ်ဒါကြောင့်ဆရာတို့ ENGRB ရဲ့ dual algorithm ကဒီလိုတွေးရမယ် ENGRB topology table တွေက IP subnet တစ်ခုယူလိုက်တယ်အဲ့ဒီ IP subnet မှာပတ်ထားတာကအဆိုပါ IP subnet နဲ့ပတ်သက်တဲ့ metric components တွေဖြစ်တဲ့ bandwidth တို့ delay တို့ဒါတွေမှတ်ထားတော့အဲ့မှတ်ထားတဲ့အချက်လက်ကိုသူက input အနေနဲ့သူယူလိုက်တယ်ယူပြီးတော့သူတွက်စရာရှိတာတွက်တယ်အဲ့ဒီမှာဆရာတွက်လိုက်တဲ့အခါမှာဘယ်လိုတွက်တယ်လဲဆရာ next slide မှာရှင်းပြတွက်လိုက်တဲ့အခါမှာသူကနေဒီ IP subnet ကိုဘယ်လောက်ဝေးတယ်ဆိုတဲ့ metric တန်ဖိုးတစ်ခုထွက်လာလိုက်အဲ့ဒီ metric တန်ဖိုးက integer ကိန်းပြည့်တန်ဖိုးဖြစ်တယ်ဒါကြောင့်သိထားဖို့ကအဲ့လိုတွက်လိုက်လို့ metric တန်ဖိုးဟာလာဘယ်လောက်ပဲပြရလာတယ်ဆိုတာအဲ့တန်ဖိုးရလာဖို့အတွက်စောစောကပြောခဲ့တဲ့ဒီ route နဲ့ပတ်သက်တဲ့ဟာလာ bandwidth တွေ delay တွေအဲ့ metric components တွေ metric calculation လုပ်တဲ့အချိန်မှာထည့်သွင်းစဉ်းစားရမယ့်အချက်လက်လေးတွေကိုဒါ metric components လို့ခေါ်တယ်သူတွက်ရမယ် metric components ရဲ့ value တွေကိုသူ့ရဲ့ formula ထဲမှာထည့်ပြီးတွက်လိုက်တဲ့အချိန်မှာ final metric တန်ဖိုးတစ်ခုရလာမယ်ရလာတဲ့ metric တန်ဖိုးကဘာပဲလဲဆိုတော့ဒီ router ကနေဒီ IP subnet ကိုဝေးကွာတယ်အကွာဝေးပဲစကြည့်ရင်ဆရာတို့အကယ်၍အဲ့ router ကနေဟာလာဥပမာ router R1 ကသူတွက်လိုက်တဲ့ဒီ 172.28 ကဟာလာ 172.28.1.0/24 အကယ်၍ neighbor router ဟာလာတယောက်တည်းကပဲကြီးညာပေးထားခြင်းသူဒီဆရာတို့အဲ့ဒီ subnet ကိုရောက်ဖို့လမ်းသွားစရာရောက်စရာလမ်းကတလမ်းလေးရှိတယ်လို့သိရင်အဲ့လမ်းတစ်ခုတည်းသောလမ်းကပါပဲလေပြိုင်ဘက်မရှိ best route ဖြစ်เนาะဒီလိုသွားမယ်ဒါပေမဲ့ဒီပုံမှာဆရာတို့နမူနာကြည့်လိုက်ရင်အကယ်၍ဒါဒီ IP subnet ကိုပဲ neighbor router wire ဆိုတဲ့နောက်ကဒီ IP address ကလာ neighbor ရဲ့ IP ဒီ IP address ပိုင်ရှင် router ကကြီးညာပေးလိုက်တာလို့အဓိပ္ပာယ်တရားတယ်အဲ့တော့ဒီခါမှာကျတော့ဒီ IP subnet ကိုဆရာတို့ neighbor 3ယောက်ကကြီးညာပေးလိုက်တာဒါဆိုရင်ဆရာတို့ distance better perspective အရာဒီလိုရှိမယ်ဒီ router ကသူ့စီပြောတယ်အဲ့ဒီအတွက်ဒီကနေသူ့စီပြောတယ်ဟာလာဒီကနေသူ့စီပြောတယ်ဒီနေရာမှာနောက်ထပ် another router တွေရှိနေသေးတယ်ဆိုရင်လေဒီ router ဒီဆရာတို့ဒီ IP28 က 172.28.1 network ရဲ့ route information ကိုပဲဒီ router R1 ကသူ့စီကို neighbor ဟာလာ3ယောက်ကပြောလိုက်တယ်တယောက်တည်းမကများတယ် neighbor ကပဲပြောတယောက်တည်းကပဲပြောဒါဟာ neighbor ဘယ်နှယောက်ကပြောထားတယ်လဲဆိုတာ topology တွေပဲမှာကြည့်ရင်မြင်ရတယ်ရှင်းရှင်းပြောရရင်ဒီ IP subnet ကိုပဲ neighbor 3ယောက်ကပြောထားရင်ဒီ router က
ဟုတ်လား distance better ရဲ့သဘောအရာ neighbor 3ယောက်ကပြောမှတော့အဲ့ဒီ IP subnet ကိုသွားမယ်ဆိုရင်လည်းပဲရောက်နိုင်ကြီးရှိတဲ့ LAN ကဘာပဲလဲ3 LAN ရှိတယ်ဆိုတော့ neighbor ရဲ့အရေးအတွက်ကဘာပဲလဲရောက်နိုင်ကြီးရှိတဲ့ဟာလား park ဟာလားလမ်းကြောင်းရဲ့ information အရေးအတွက်သူကြောင့် neighbor 3ယောက်ကပြောရင်ရောက်နိုင်ကြီး3 LAN ရှိဒါဆိုရင်လေရောက်နိုင်ကြီးဘယ်နှ LAN ပဲရှိအဲ့တ LAN ချင်းစီရဲ့အကွာအဝေး metric သူဒီ neighbor ဘက်ကနေအဲ့ subnet ကိုရောက်ဖို့ metric ဘယ်လောက်ဝေးတယ်ဒီ neighbor ဘက်ကသူပြောတယ်နော်အဲ့ neighbor ဘက်ကနေပတ်သွားရင်အဲ့ subnet ကိုရောက်ဖို့ metric ဘယ်လောက်ဝေးမလဲဆိုလိုချင်တာ metric information ဆိုတာဟာလားအဲ့ subnet ကိုရောက်ဖို့ဘယ် LAN ကနေပဲဖြစ်ဖြစ်ရောက်နိုင်ခြေရှိတဲ့ LAN တ LAN ချင်းစီကဘယ်လောက်ဝေးတယ်လဲဟာလားဥပမာဆရာတို့လူတွေကမြို့တစ်မြို့တနေရာကိုခီးသွားမယ်ဆိုရင်ဟာလားတကယ်ကားမောင်းပြီးမသွားသေးခင်ရောက်နိုင်မဲ့ LAN တ LAN ချင်းစီရဲ့မိုင်ဘယ်လောက်ဝေးတယ်လဲတွေကြိုးစဉ်းစားသလိုမျိုးပဲတကယ်မသွားသေးဘူးဘယ်လောက်ဝေးတယ်အရင်ကြည့်လိုက်တယ်ပြီးမှမိုင်နေတဲ့ဘက်ကနေသွားမယ်လို့သူ algorithm ကဆုံးဖြတ်ရင်ရောက်နိုင်ကြီးရှိတဲ့ LAN 2 LAN 3 LAN တဲကနေမိုင်နေတဲ့ဘက်က LAN ဒီ choose ဟာလားရွေးလိုက်တဲ့ best route ဖြစ်အမှန်တကယ်ကားမောင်းပြီးသွားရင် best route ဆိုတဲ့ LAN ကပဲသွားဒီသဘောမျိုးဒီမှာလဲဒါကြောင့်ဆရာတို့ဖြစ်နိုင်ကြီးရှိတဲ့ LAN တ LAN ထဲမှာကရှိခဲ့ရင်အဲ့ဒီထဲက LAN တ LAN ချင်းစီရဲ့ metric ကိုတွက်ပြီးသွားရင်အဲ့ဒီထဲကနေ metric တန်ဖို့အနည်းဆုံးရှိတဲ့ LAN ကဘာဖြစ်မလဲ best ဒါကြောင့်ဆရာတို့ပြီးမှရလာတဲ့ best route ကိုပဲထည့်မလဲ RIB ဆိုတဲ့ routing information base လို့ပဲပြော simply routing table လို့ပဲပြော routing table လေးကို route ကဝင်လာမယ် okay ဒီခါမှာဆရာတို့172.28အတွက်ဟာလာသူဒီဘာလုပ်တယ်လဲဟာလာ best route တကြောင်းရှိရင်တကြောင်းထည့်မယ် best route တကြောင်းထည့်မှာကရှိတဲ့အနေအထားမျိုးဟာလာနောက်ပိုင်းတက် ECMP ဆိုတာရှင်းရမယ် best route never အတွက် best route အနည်းဆုံးတကြောင်းရှိတယ်လို့တကြောင်းထည့်မှာကလည်းရှိနိုင်တယ်ဘာလို့ပဲဖြစ်ရှိလာတဲ့ best route ကိုသူက routing table လေးကိုထည့်ပေးလိုက်တာဒါကြောင့်ဆရာတို့ကပြန်ကြည့်ရင် EIGRB ရဲ့ dual algorithm က calculation လုပ်နေတဲ့အခါမှာကြတော့ဟာလာသူဒီ topology table ဆိုတာဖြစ်နိုင်တဲ့ all of the possible route ကိုမှတ်ထားတယ်သဘောအဖြစ်မြေပုံလိုမျိုးပဲဟာလာဥပမာကိုမှမြေပုံ GPS map တစ်ခုဖြစ်မယ်ဟာလာကိုလက်ရှိနေတဲ့မြို့ကနေရန်ကုန်ကနေမန္တလေးသွားခြင်းရင် GPS map ကြီးဖွင့်လိုက်ရင်ရန်ကုန်ကနေမန္တလေးကိုရောက်နိုင်တဲ့ all of the possible path ကိုမြင်ရတယ်ဒါကြီးက topology table နဲ့သွားတူပေမဲ့ဖြစ်နိုင်ခြေရှိတဲ့ LAN ကိုပဲသူကမှတ်ထားတာအဲ့ LAN တိုင်းကနေသွားမယ်မဆိုလို့ဘူးတကယ် data plane ရဲ့ packet သွားမှာကြတော့အောက်က data plane ရဲ့ IP packet ကဘယ် table နဲ့ forward လုပ်မှာလဲမင်း clear ဖြစ်ရမယ် topology table ဆိုတာ EIGRB ရဲ့ route information ကိုပဲမှတ်ထားတာအဲ့တော့ဒီ topology table နဲ့ packet forward မလုပ်ဘူး packet forward လုပ်တဲ့အခါမှာသုံးမဲ့ table ကပါလေ routing table တနည်းအားဖြင့်ဒါကြီးကိုဆရာက RIB လို့လည်းခေါ်တယ်ထို့ကြောင့်ဒီ packet forward လုပ်မဲ့ routing table RIB ထဲမှာကြတော့ဘာပဲထည့်ထားမှာလဲဟဲ့လား best route ပဲထည့်ထားမှာဒါကြောင့် topology table ထဲမှာဒီ subnet ကို LAN 3 4 5 LAN ကသွားလို့ရတယ်မှန်ပေမဲ့တကယ်တမ်းကြတော့အဲ့ဒီရောက်နိုင်မဲ့ LAN တွေတဲကနေအကောင်းဆုံးဆိုတဲ့ best တွေဆွဲထုတ်ပြီးတော့ best route ကိုဒါလျင် routing table လေးကိုထည့်ထားမယ် packet forward လုပ်ရင် currently လက်တလုံးမှာ best ဖြစ်နေတဲ့ route နဲ့ပဲ packet က forward လုပ်မှာဖြစ်တယ်ဒါဒီ EIGRB ရဲ့ route calculation ရဲ့အခြေခံသဘောတရားဖြစ်တယ်နောက်တစ်ဆင့်မှာဆရာကအဲ့ route calculation တွက်တဲ့အချိန်မှာ EIGRB router ကနေ destination subnet တစ်ခုအတွက်ကို route calculation တွက်ရင်ဘာ formula သုံးမလဲအဲ့ဒီထဲမှာဘယ်အချက်လက်တွေထည့်ပြီးတော့စဉ်းစားတယ်လဲဆရာကရှင်းပြ